နောက်တော့ဟိုဘီစိတ်ကိုနိုင်တာနဲ့ပတ်သက်ပြီးနော်ကိုယ်စိတ်ကိုကိုနိုင်အောင်ဘယ်လိုလုပ်မလဲစိတ်ကိုအောင်နိုင်ခြင်းအရေးကြီးတယ်နော်ပြီးတော့မှကျွန်တော်တို့ကြောက်စိတ်ကိုဘယ်လိုမျိုးတွေအနိုင်ယူရမလဲယုံကြည်စိတ်တွေကိုဘယ်လိုမွေးရမလဲဒါကစိတ်တာရှင်စောဖရာဟောဆိုတဲ့အတိုင်းပဲစိတ်ကိုနိုင်ရင်စိတ်ကိုပိုင်ရင်တလောကလုံးကိုအနိုင်ရတာနဲ့အတူတူပဲဒါအရေးကြီးတယ်လူတွေရန်သူတွေကိုအနိုင်ရတာထက်မိမိစိတ်ကိုမိမိအောင်နိုင်ခြင်းဟာအကောင်းဆုံးဖြစ်တယ်အကောင်းဆုံးဖြစ်တယ်เนาะဘသူကိုမှအနိုင်ယူဖို့မစင်စားနဲ့မိမိစိတ်ကိုမိမိနိုင်ဖို့ဟာလိုအပ်တယ်เนาะမိမိရဲ့စိတ်ကိုနိုင်နေဆိုစိတ်ကိုနိုင်နေဆိုတာဘာကိုပြောတာလဲမိမိစိတ်ကိုအကောင်းဆုံး control လုပ်နိုင်တာကိုယ်စိတ်ကိုမနိုင်ဘူးတစ်ခါလေလေကြရင်ဖြစ်တယ်စိတ်ကိုမနိုင်ဒေါသစိတ်ကိုမနိုင်ဘူးလောဘစိတ်ကိုမနိုင်ဘူးမောဟစိတ်ကိုမနိုင်ဘူးခွဲလိုက်ရင်တော့ဒါစိတ်တွေအများကြီးပဲရှိနော်စိတ်တွေခွဲလိုက်အများကြီးပဲစိတ်ပေါင်းများစွာမရေမတွက်နိုင်ဟုတ်ပြီနော်အများကြီးပဲရှိဟောအဘိဓမ္မာမှာတော့စိတ်အကျဉ်း89ပါးတော့နော်အဲစိတ်အကျယ်121ပါးတော့ပါတော့စသဖြင့်ရှိတာနော်ဒါတွေကတော့အဘိဓမ္မာမှာသင်တဲ့စိတ်ပိုင်းဆိုင်ရာတွေပေါ့အဲ့တော့ဒါပြင်မှာအလုံးခွဲလိုက်ရင်တော့ तू ကအဲ့ဒီလောဘဥဆောင်တဲ့စိတ်ဒေါသဥဆောင်တဲ့စိတ်မောဟဥဆောင်တဲ့စိတ်အဲ့ဒီအောက်ထဲမှာကိုယ့်ရဲ့စိတ်တွေအမျိုးစုံနော်ပါဝင်သွားတာနော်ဥပမာဒေါသမူစိတ်ဆိုဒေါသမူလရှိတဲ့စိတ်ဒေါသဥဆောင်တဲ့စိတ်ရဲ့အောက်မှာဒေါသအကြီးမဟုတ်ဘဲနဲ့ဒေါသအငယ်တွေလည်းရှိနော်ဒေါသနဲ့ပတ်သက်တဲ့ဥပမာမာနတို့နော်အတ္တတို့ဒါတွေလည်းပါဝင်တာပဲစိတ်ပေါင်းများစွာလေနော်ဝန်းနေတာတွေမကြည်မနှက်ဖြစ်တာတွေဒါလည်းဒေါသအောက်မှာရှိတယ်เนาะကြဒေါသစိတ်တွေဖြစ်တယ်အများကြီးပဲဆိုတော့ခုနကပြောတဲ့စိတ်ကိုနိုင်နေဆိုတာဒီမိမိစိတ်ကိုမိမိအကောင်းဆုံးထိန်းထိန်းသိမ့်သိမ့်နဲ့ control လုပ်နိုင်တာเนาะမိမိစိတ်ကိုဘာနဲ့ထိန်းရလဲအသိဉာဏ်နဲ့ထိန်းရတယ်မိမိရဲ့စိတ်ကိုအသိဉာဏ်နဲ့ထိန်းတာစိတ်ကိုဉာဏ်နဲ့ထိန်းတာစိတ်ကိုเนาะတတိနဲ့ထိန်းတာအသိနဲ့ထိန်းတာဉာဏ်နဲ့ထိန်းတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကစာဖတ်တယ်ဒီလို live တွေကြည့်တယ်ဆွေးနွေးတယ် discuss လုပ်တယ်အဲ့ဒါတွေဟာเนาะလုပ်ပါများလာရင်ဘာဖြစ်လာတယ်လဲဆိုတော့မိမိရဲ့အတိဉာဏ်ဟာမြင်မာလာတယ်အတွေးလေးဟာမြင်မာလာတယ်เนาะတတိတွေပိုကောင်းလာတယ်စိတ်ကို control လုပ်လာနိုင်တယ်တကူတကားကြီး control လုပ်နိုင်စရာတော့မဟုတ်ဘူးစဖတ်တဲ့သူဟာတူတူတူเนาะအထိုက်အလျောက်တော့မိမိစိတ်ကိုမိမိထိမ့်သိမ့်မိသွားနိုင်တယ်စဖတ်တဲ့သူတို့เนาะပညာအသိပညာလေ့လာလိုက်စားတဲ့သူတရားဓမ္မတွေကိုနာကြားလေ့လာလိုက်စားတဲ့သူဘာသာရေးကိုင်းဆိုင်တဲ့သူเนาะဒီသူတွေကဘာပဲဖြစ်ဖြစ်အထိုက်အလျောက်တော့သူ့ရဲ့စိတ်ကိုเนาะထိမ့်သိမ့်မှုတွေပြုလုပ်နိုင်တယ်မလုတ်တဲ့သူလွတ်ထားတဲ့သူတက်စားရင်เนาะအသိပညာလေ့လာလိုက်စားမှုမရှိစိတ်ကိုဆုံးမခြင်းမရှိတဲ့သူတွေထက်စားလို့ရှိရင်အထိုက်အလျောက်တော့ဘာဖြစ်လာလဲဆိုတော့ control လုပ်နိုင်နော်အတိညာခွန်အားရှိလာတယ်မိမိစိတ်ကိုအကောင်းဘက်ရောက်အောင်အမြဲထားနိုင်စိတ်ထိန်းနေဆိုတာအကောင်းဘက်ရောက်အောင်ပြန်ပြန်တင်ပေးရတာသူလမ်းကြောင်းပေါ်ပြန်ပြန်တင်ပေးရနော် control လုပ်တယ်ဆိုတဲ့စကားပဲကားမောင်းရင် control လုပ်ရလက်လွတ်ပြီးမောင်းရင်သူကသွားကျင်နေစီသွားမှာအဲ့တော့လမ်းကြောင်းကိုတွေ့ဖယ်သွားတာလမ်းဘေးကိုရောက်သွားတာမြောင်းနေကြသွားတာနော်ဘဝမြောင်းနေကြသွားပြီဆိုဘဝသွားပြီလေအဲ့တော့ကို့ဘဝလမ်းဘေးမရောက်သွားအောင်ကိုဘဝမြောင်းတဲ့မကြသွားအောင်ကိုဘောလမ်းကြောင်းပေါ်ပြန်ပြန်တင်ပေးနေရတာဒီကားမောင်းတယ်လို့အဲ control ပဲဟာ control မိမိကိုမိမိထိန်းကြောင်းတယ်ဆိုမိမိစိတ်ကိုမိမိထိန်းတာမိမိစိတ်ကိုမိမိထိန်းတယ်ဆိုဘာလုပ်တာလဲမိမိစိတ်ကိုအကောင်းဘက်ရောက်အောင်လမ်းကြောင်းပေါ်ရောက်အောင်တင်ပေးခြင်းဖြစ်တယ်နော်အဲ့တော့စိတ်ဦးဆောင်ရင်လူကနောက်ကလိုက်တယ်စိတ်ကဦးဆောင်ရင်လူကနောက်ကလိုက်ဟုတ်တယ်မလားဒါကြောင့်စိတ်ကခေါင်းဆောင်လို့ပြောတာဒါဆိုရင်မိမိခန္ဓာကိုယ်မှာဘသူကခေါင်းဆောင်လဲမိမိရဲ့စိတ်အသိဉာဏ်ဒါတွေကခေါင်းဆောင်တယ်နော်အဲ့လိုဖြစ်တယ်နော်ဒါတွေနဲ့ဥဆောင်တာဖြစ်တယ်ဒါတွေနဲ့ဥဆောင်တာဖြစ်တယ်ရမယ်နော်အဲ့တော့ကောင်းတဲ့ဘက်ကိုအမြဲတမ်းတင်တင်ပေးပါနော်မကောင်းတာလောက်တော့မဲဆိုရင်ကောင်းတဲ့စိတ်နဲ့အစားထိုးမဟုတ်တာဖြစ်ခြင်းမီးဆိုရင်ဟုတ်တဲ့စိတ်တွေနဲ့ပြန်အစားထိုးမိမိစိတ်ကိုထိမ့်သိမ့်ပြူပြင်းဆုံးမရင်းနဲ့နေထိုင်သွားတော့မှကောင်းမွန်တဲ့ဘဝလေးတွေဖြစ်လာတာဖြစ်တယ်เนาะအဲထိမ့်ရအခက်ဆုံးကစိတ်ကိုထိမ့်လာနိုင်တာเนาะဆရာယေရှုကြောင့်ပါယေရှုတင်ပါတယ်မဆမ်းမြင်ဘူးเนาะအဲ့တော့ကိုယ်တိုင်လည်း practice လုပ်ဖို့လိုတယ်
ဒါကနားထောင်တာနားထောင်ရင်းနဲ့ယင်ပါယင်ပါလာနော်ယင်ပါလာဟိုကျင့်တဲ့အပိုင်းမဟုတ်သေးဘူးသူကနားထောင်တဲ့အပိုင်းအဲ့တော့မြတ်စွာဘုရားရှင်ရဲ့တရားဓမ္မတွေကလည်းဒီတိုင်းပဲနားထောင်ရင်နားထောင်ရင်နားထောင်ပါများလာရင်လူကယင်ကြီးလာတယ်ပိန်မှုလာတယ်အတိညာဉ်ရှိလာတယ်စိတ်ကလေးကနူးညံ့လာတယ်အေးချမ်းလာတယ်တည်ငြိမ်လာတယ်ဒီလိုလေးတွေဖြစ်လာဒါတော့မှတရားထိုင်တာမဟုတ်သေးဘူးတရားကျင့်တာမဟုတ်သေးဘူးတရားအားထုတ်တာမဟုတ်သေးဘူးเนาะတရားနာတာပဲရှိသေးတယ်တရားနာခြင်းရဲ့အကျိုးဒါကတရားဓမ္မနဲ့ရှင်ပြီးတော့ပြောပြဒါကြောင့်ကျွန်တော်တို့ကအခုလည်းဒီတိုင်းပဲနော်ကျွန်တော်တို့ life and success တို့ပါတို့မှာပြောတာကိုနားထောင်တာပဲရှိသေး life မလုပ်သေးရင်တောင်မှနားထောင်ရင်းနဲ့ဘာဖြစ်လာလဲဆိုခုနလိုစိတ်ထဲမှာခွန်အားလေးတွေရလာတယ်အတွေးလေးတွေအားကောင်းလာတယ်ဉာဏ်လေးတွေပွင့်လာတယ်စိတ်ထဲမှာအားလေးတွေရှိလာတယ်နော်ဒီလိုမျိုးလေးတွေဖြစ်လာဒါလည်းဘာမှမဟုတ်သေးဘူးနားထောင်ခြင်းအကျိုးပဲရှိသေးတယ်အဲ့တော့နားထောင်တာတောင်မှဒီလိုအကျိုးရှိရင်တကယ်လုပ်ရင်ပို့ပြီးတော့အကျိုးရှိမယ်ဆိုတာကျွန်တော်တို့ကသိရဟုတ်တယ်နော်အဲ့ဒီလိုမျိုးဖြစ်တယ်ရမလားအဲ့တော့ခုနကပြောတယ်တရားနာခြင်းဆိုတာလည်းဒီတိုင်းပဲနော်တရားနာပါများရင်တရားနာရေဝလာအဲ့လိုပဲစိတ်တခွန်အားရစရာအကြောင်းအရာစပေးအတိတ်တွေနားထောင်ပါများလာရင်ဒီအတိတ်တွေကနားရေဝလာနားရေဝလာ input လောက်တာ input ထည့်ရင်ပြည်လာတာပဲထဲပါမြိုင်ပြည်လာတယ်ကောင်းတာတွေနဲ့ထဲပါမြိုင်ကောင်းတာတွေပြည်လာအဲ့ကို့မှာပြည်လာတယ်လို့ခေါ်တယ်ပြည်ဝတယ်ဆိုတာဒါပဲအာ तू ကပြည်လိုက်တာဒီလိုပြောကြတယ်လေပြည်တယ်ဆိုတာဘာကိုပြောတာလဲဆိုသဘောထားပြည်ဝတယ်လို့စိတ်ဓာတ်ပြည်ဝတယ်လို့အတိညာဉ်ပြည်ဝတယ်လို့နှလုံးရည်ပြည်ဝတယ်လက်ရုံးရည်ပြည်ဝတယ်ဉာဏ်ရည်ပြည်ဝတယ်ပြည်တယ်လို့ပြောတယ်သူတို့ကအရင်ပြည်တာပဲနော်ဒီခံနိုင်တဲ့နားလည်နိုင်တဲ့ခွင်းလွန်နိုင်တဲ့သဘောထားကြီးနိုင်တဲ့တကယ်ပြည်ဝတဲ့သူတွေဘာလို့ပြည်တာလဲဆိုဖြည့်တာလို့အခုဒီရမိတ်ဆွေတွေဆိုတပတ်3ရက်ဖြည့်ကြဟုတ်တယ်မလားဒီရမိတ်ဆွေတွေတပတ်3ရက်ဖြည့်ဖို့အတွက်เนาะကျွန်တော်ကလည်းမလုပ်ရလဲဆိုတော့ဒီတပတ်3ရက်မတိုင်ခင်ကြားတဲ့နေရာမှာလည်းပြန်ဖြည့်ရတယ်ကိုကဖြည့်မှကိုကပြည့်မှကိုပြည့်မှသူများကိုဖြည့်ပေးလို့ရမှာကိုမပြည့်ရင်သူများကိုဖြည့်ပေးလို့မရဘူးလေကိုမှမရှိပဲသူများပေးလို့မရဘူးဆိုပါစို့ဒီရမိတ်ဆွေတွေကျွန်တော်ပတ်စံပေးနေတယ်ဆိုရင်ကျွန်တော်ပတ်စံရှိမှကျွန်တော်ပတ်စံပေးလို့ရမှာပတ်စံမရှိရင်ပတ်စံပေးလို့မရဘူးဒီလိုပဲကိုကအတိပေးကြတယ်ဆိုရင်ကို့မှာအတိရှိရတယ်ကို့မှာအတိရှိမှသူများကိုအတိပေးလို့ရမှာဟုတ်တယ်မလားခွန်အားပေးကြတယ်ဆိုလည်းဒီတိုင်းပဲကို့မှာခွန်အားရှိမှသူများကိုခွန်အားပေးလို့ရမှာကိုယ်တိုင်ခွန်အားမရှိဘူးကိုယ်တိုင်စိတ်တက်တည်ကြတယ်ဆိုသူများကိုအားပေးလို့မရဘူးနော်အားပေးလို့မရဘူးတေပေါ်ညှိလို့တော့ရတယ်မင်းစိတ်တက်ကြရင်ငါလည်းကြနေတာပဲအတူတူကြတာပေါ့ဆိုတေပေါ်ညှိကြတာပေါ့ဒီလိုလုပ်လို့တော့ရနော်အဲ့တော့တခါလေကြတော့လေစိတ်တက်ကြတဲ့သူချင်းချင်းတွေ့တော့လေအားရှိတာပေါ့နော်အဖော်ရတာပေါ့နော်ဒီလိုမျိုးဖြစ်ပါအမ်တပတ်3ရက်ဖြည့်ပြီးပို့ပို့ကိတ်လာပါတယ်တဲ့မခင်ပေါ့နော်အုံနောက်ကိတ်ဖို့လိုတယ်နော်ဟုတ်တယ်မလားအတိညာကိတ်ဖို့လိုတယ်အဲ့ဒီလိုမျိုးဖြစ်တယ်ကဲဒါဆိုရင်တိသွားပြီနော်အဲ့တော့ကျွန်တော်တို့ရဲ့စိတ်ကိုအဲ့ဒီလိုမျိုးနားထောင်ပါများရင်နားရေဝတယ်နော်ပြေဝလာတယ်ပြေဝလာရင်လူကခုနလိုမျိုးရင့်ကျက်လာတယ်မိမိစိတ်ကိုမိမိနိုင်နင်းလာတယ်ထိမ့်သိမ့်နိုင်တယ်တတိတရားအမြဲတမ်းရှိနေတယ်နောက်တစ်ခုခုဆိုရင်အတွေ့အနောက်ကနေလာနေတာလှုပ်တင်လားမလှုပ်တင်ဘူးလားဟုတ်သလားမဟုတ်ဘူးလားဖြစ်တင်လားမဖြစ်တင်ဘူးလားမှန်သလားမှားသလားဒါတွေကအတိညာအော်တိုအလိုလိုသူ့အလုပ်သူလှုပ်သွားတယ်သူ့အလုပ်သူလှုပ်ရမယ်နော်ဆိုတော့အဲ့ဒါကကျွန်တော်တို့ရဲ့အကောင်းဆုံးဘဝကိုသူကထိန်းချောင်းပေးသွားလိမ့်မယ်ထိုင်ရလူကတော့ဒါလိုက်လို့ဖို့လို့ကောင်းတဲ့စိတ်ကကောင်းတဲ့ဘက်ကိုဥဆောင်တယ်ခန္ဓာကိုယ်ရလိုက်သွားမကောင်းတဲ့စိတ်ကမကောင်းတဲ့ဘက်ကိုဥဆောင်တယ်ခန္ဓာကိုယ်ရလိုက်သွားဒါကြောင့် life ကနားထောင်ပါပဲ life နားထောင်မယ်လို့စိတ်ဆောင်လို့ခန္ဓာကိုယ်ကလိုက်ပြီးတော့ဖုန်းကိုယူတယ်အင်တာနက်တွေဖွင့်တယ်နော်ဒီ live group တွေကိုဝင်ကြည့်တယ် comment နေမှန်းတယ်ဆိုတော့ခန္ဓာကိုယ်ရလိုက်လို့နေတာဒီဘာဖြစ်လို့လဲစိတ်ဆောင်နေလို့စိတ်ဆောင်နေဆိုတာကစိတ်ဥဆောင်နေလို့ခေါ်စိတ်ကဥဆောင်နေလို့အဲ့ဒါလိုက်လို့เนาะအဲ့လိုနီးနေเนาะဟွာလေးလုံးအောင်မဲလို့တတိယတဲ့အခါမှာစိတ်ကအဲ့ဘက်ကိုဆောင်သွားပြီအဲ့တော့ live ကိုပိတ်တယ်တခြားကသွားလှုပ်တယ်ဖုန်းကိုချတယ်အလုပ်လုပ်ဆရာရှိရသွားလှုပ်တယ်ဒီလိုမျိုးလေးเนาะဆရာလက်ဆောင်ပေးတယ်တဲ့မရလက်ဆောင်ပေးတာမရသေးဘူး
နော်ဟုတ်ပါပြီနောက်ရမှာပါနော်အဲ့တော့ဒါဆိုရင်မိမိစိတ်ကိုဒါကောင်းတဲ့ဘက်ရအောင်အမြဲတမ်းထိမ့်ပါနော်အမြဲတမ်းထိမ့်ပါအခုလိုလုပ်နေပါအကြောင်းတစ်ခုအပြင်ဒေါသစိတ်နဲ့တုံ့ပြန်မိတယ်တပြီးတော့ဒီခံစိတ်နဲတယ်နော်ဒေါသစိတ်နဲ့တုံ့ပြန်မိတယ်ဒီခံစိတ်နဲတယ်အဲ့ဒါဘယ်လိုမျိုးသင်ယူနာခံနဲ့ထိမ့်နေပြီမဲ့နဲတယ်နော်အဲ့လိုမျိုးထိမ့်နေပြီမဲ့နဲဒါခုနပြောတဲ့ဒေါသဥဆောင်တဲ့စိတ်ရအောင်မှာတီးမခံနိုင်ဘူးဆိုတော့လေဒါသူ့ရဲ့အပေါင်းအသင်းနေသူ့ရဲ့အပေါင်းအသင်းနေဒေါသအောက်မှာရှိတဲ့အပေါင်းအသင်းနေဒေါသရဲ့တငယ်ချင်းနေနော်ဒေါသရဲ့တငယ်ချင်းနေဒေါသရဲ့တငယ်ချင်းနေမှာခုနလိုမကျေနပ်တာတို့နော်တီးမခံနိုင်တာတို့စိတ်မရှိတာစိတ်မရှိတာစိတ်တူတာပဲစိတ်တူဆိုဒေါသပဲဆိုတော့ဒေါသရဲ့တငယ်ချင်းနေဒေါသတငယ်ချင်းရဲ့တငယ်ချင်းစိတ်တွေဒေါသတငယ်ချင်းစိတ်အဲ့လိုမျိုးတွေနော်အဲ့တော့ခုနလိုမျိုးဒေါသဖြစ်တာကိုကခုနလိုသိရလေကိုကဒေါသနဲ့တုံ့ပြန်မိတယ်တိမခံနိုင်မှုဆိုတာအဲ့ဒါကိုသိနေတာကနေပြီးတော့သူကဆုံးဖြတ်ချက်ချတာနော်အဲ့လိုမျိုးဒေါသတွေကိုအတက်နိုင်ဆုံးတော့ငါလျှော့မယ်အတက်နိုင်ဆုံးတော့ငါထိမ့်မယ်နော်အတက်နိုင်ဆုံးမတက်နိုင်တော့လောက်တော့မှာပါဟုတ်လားဒါပေမဲ့အတက်နိုင်ဆုံးတော့အဲ့လိုမျိုးထိမ့်ရတိခံရမယ်ဆိုတတိပေးတာငါတိခံရမယ်မတုံ့ပြန်နိုင်နော်ချက်ချင်းလက်ငင်းဒေါသနဲ့မတုံ့ပြန်ဒါဆိုဒေါသနဲ့မတုံ့ပြန်ဘာနဲ့တုံ့ပြန်အတိညာနဲ့တုံ့ပြန်ဒေါသဉာဏ်မှာအတိဉာဏ်ကိုအစားထိုးဒါပဲစိတ်ကိုစိတ်စင်ရိုင်းကိုဉာဏ်ဆိုတဲ့ချွန်းနဲ့အုပ်မိုးရတယ်ဆိုတဲ့အတိုင်းပဲစိတ်ကစင်ရိုင်းကြီးလိုပဲနော်စင်ရိုင်းကြီးလိုပဲနော် emotion ဆိုတာ e ဆိုတာ elephant ပဲဆိုပါ motion ဆိုတာစင်ရဲ့ရွှေရှားမှုလှုပ်ရှားမှုအဲ့တော့ elephant motion ပေါ့ emotion ဆိုတာ emotion ဆိုတဲ့ကိုယ့်ရဲ့စိတ်စင်ရိုင်းကြီးကိုခုနပြောတဲ့ဉာဏ်ဆိုတဲ့စိတ်နဲ့ထင်ရနော်အဲ့တော့ဒေါသနဲ့မတုံ့ပြန်ဘူးเนาะစိတ်ထက်ရနေတဲ့ခါလေးကြာရင်ပြောမိတော့ကျွန်တော်တို့လည်းဒေါသနဲ့တုံ့ပြန်ပြီဒါပေမဲ့ပါးစပ်နဲ့တုံ့ပြန်တာမဟုတ်တော့လက်နဲ့တုံ့ပြန်တာမဟုတ်စိတ်ထက်ရနေတုံ့ပြန်မျက်နာကတော့ပြုံပြုံလေးပဲဒါစိတ်ထက်ရနေအခါတရားတော့ဆဲပြီးသွားပြီဟာလားဒါကြောင့်ပညာရှိအမျက်အပြင်မထွက်ဆိုအပြင်မထွက်အောင်ဆိုဆိုရတာအဲ့တော့ဘာဖြစ်ဒေါသမထွက်အောင်တော့ထိန်းရเนาะဒေါသမထွက်အောင်ထိန်းရအတက်နိုင်ဆုံးအတက်နိုင်ဆုံးအဲ့ဒါမဲ့ကွာအခါဒီမှာကိုကမကြိုက်မနှက်သက်ဘူးတီးမခံနိုင်ဘူးကိုကဒေါသဖြစ်နေတယ်ဆိုတာအတင်းကြီးမျိုးချနေတာမျိုးလည်းမဟုတ်ပါဘူးအတင်းကြီးတီးခံမျိုးသိမ့်နေတာမျိုးလည်းမဟုတ်ပါဘူးနော်ဟိုမဖြစ်တင်တာမဖြစ်တဲ့လက်လွန်သွားလောက်တဲ့အထိတုံ့ပြန်တာမျိုးမဟုတ်ပဲနဲ့ကိုတချို့သောဆက်ဆံရေးတွေမှာကိုကသူ့ရဲ့အပြုအမူကိုမကြိုက်ဘူးသူ့ရဲ့အပြောအဆိုကိုမကြိုက်ဘူးနော်ဒါကိုကပြကျင်တယ်နေရာတကာလည်းနဲ့ကျွန်တော်တို့ကဒေါသထွက်စရာအပြုအမူတွေစိတ်ဆိုးစရာအပြုအမူတွေတွေ့တာကိုလည်းပြုံပြုံကြီးနဲ့နေနေလို့လည်းမရအောင်အဲ့တော့ကိုဒေါသထွက်ရင်ဒေါသထွက်တာကိုလည်းသိအောင်တခါကြီးမှပြတာနဲ့ဟုတ်တယ်လीနော်အခြေအနေပေါ်မှာမူတည်အဲ့တော့ငါတော့ဒီကိစ္စအတွက်ငါမကြိုက်ဘူးကိုမကြိုက်တာမကြိုက်တဲ့အကြောင်းကိုလည်းပြနော်ပြောတင်ပြောထိုက်တာပြတင်ပြထိုက်တာလှုပ်တင်လှုပ်ထိုက်တာလှုပ်ရဟုတ်တယ်မလားနဂါးမန်းသိအောင်အမောက်ထောင်ပြရတဲ့စကားဒီဟာပဲကိုစိတ်ဆိုးမန်းသိအောင်တော့ပြောပြမပြောပြချင်းစိတ်ဆိုးမန်းသိအောင်အမူအရာနဲ့ပြနိုင်တယ်မကြိုက်မန်းသိအောင်တော့ပြနိုင်တယ်ဒါမှနောက်မလုပ်ဒီကိစ္စမျိုးကိုငါတီးမခံနိုင်ဘူးဆိုတာသိအောင်လည်းတခါတလေမှပြဟုတ်တယ်မလားစီးပွားရေးမှာပဲဖြစ်ဖြစ်လူမှုဆက်ဆံရေးမှာပဲဖြစ်ဖြစ်ဒါကတော့ပြမဟုတ်ရင်ကိုကနော်ဒါကြီးကိုမကြိုက်ဘူးဒါမှမဟုတ်ဘာမှမပြောပဲနဲ့ဒီတိုင်းပဲစိတ်ထဲမှာပဲမျိုးချပြီးတီးခန့်နေလိုက်။အော် तू ကဒါကိုကြိုက်တယ်ထင်သွားတယ်။နောက်တစ်ခါထပ်လုံမှာ။အဲ့ကောတစ်ခါမှမကြိုက်မကြိုက်ကြောင်းအပြုမူနဲ့တော့၎င်းအပြောဆိုနဲ့တော့၎င်းဒေါသဒဏ်တော့မဟုတ်ဘူး။ဒေါသကြီးတော့ထွက်ပြရတော့မဟုတ်ဘူးပေါ့။ပောက်ကွဲပြတာကြီးတော့မဟုတ်ဘူးပေါ့။ကိုကဘာဖြစ်လဲဆိုတော့ဒါကပြောပြ။နဂါးမန်းသိအောင်မောက်ထောင်ပြ။သူ့ကိုပြန်ပြီးတော့ဟိုကြိုက်တယ်မလို့ပောက်တယ်မလို့တော့မဟုတ်ဘူးသို့တော့ငါဒါကိုမကြိုက်ဘူးငါဒါကိုလက်မခံနိုင်ဘူးငါဒါကိုသီးမခံနိုင်ဘူးဒီလိုအမားမျိုးကိုငါလက်မခံနိုင်ဘူးအဲ့ဒါကိုတော့သိအောင်တော့ကိုကအမူအရာနဲ့တော့၎င်းအပြောအဆိုနဲ့တော့၎င်းတစ်ဖက်သားကိုသိအောင်ပြောပြတယ်ဒါလည်း communication skills ပဲစီးပွားရေးမှာလိုတယ်ကိုကလှုပ်ရှင်ခေါင်းဆောင်ဆိုပါဆိုကိုဝန်တန်းတွေရဲ့နော်ဟိုမှာဟိုစီကံဖောက်ဖြတ်တာတွေအသုံးမကျတာတွေနော်နောက်ွယ်မှာထင်ရလှုပ်နေတာတွေဒါ၄ဆိုကိုကစိတ်ဆိုးပြတင်စိတ်ဆိုးပြဒါတမင်းเนาะဒေါသဆိုတာထိန်းသိမ်းတဲ့နေရာမှာထိန်းထိန်းတော့ထိန်းထားတာပဲလေဒါဒေါသကိုထိန်းထားတာပဲဒါပေမဲ့အတိဉဏ်နဲ့ထိန်းထားပြီးတော့ဒေါသကိုတစ်ခါတည်းလေးမှာပြခုတ်တယ်လေဒေါသကိုပြ
တည်တင်တည်ထိုင်အောင်တော့ပြเนาะအဲ့ဒီလိုမျိုးဖြစ်ပါတယ်เนาะတခါလေလူကန့်လန့်နေကတိကဖက်ပြောနေတော့တီးမခံနေလို့ပြန်ပြောမိတယ်ဒီလိုမျိုးတွေပြောတာလေအချိန်ဒီပုံမှာမူတည်တယ်เนาะနေရာတကာမှာအဲ့ဒီလိုမျိုးကြီးပဲအများအားငြိမ်ခံနေဖို့ပြောတာမဟုတ်ဒီစကားလေးရကျွန်တော်ပြောခဲ့ဘူးလားတီးခံတာနဲ့ငြိမ်ခံတာနဲ့မတူဘူးလေဟုတ်တယ်မလားငြိမ်ခံနေသူကဩဒါငြိမ်သူငါတို့ဘာလို့လို့ရတယ်လို့တွေးသွားမှာအဲ့တော့တီးခံနေဆိုတာเนาะငြိမ်ခံနေတာကြီးကိုပဲပြောတာမဟုတ်ဒါကိုမကြိုက်မကြိုက်ဘူးဒီလိုမျိုးကိစ္စမျိုးတွေကိုငါလက်မခံဘူးဒီလိုမျိုးတွေလောက်ရင်ငါစိတ်တူတတ်တယ်ဟုတ်တယ်လေကိုကလည်းဒါစိတ်တူတတ်တာစိတ်မတူတရားအောင်လဲကိုကเนาะဟိုအနာဂံယဟန္တာလည်းမဟုတ်ဘူးအဲ့တော့စိတ်တူပြရင်စိတ်တူပြတိုင်းဒါအချိုးကျေးဇူးရရှိစေဖို့အတွက်ကိုလုပ်တာဟုတ်တယ်မလားဥပမာကလေးငယ်ကိုစာတင်နေကလေးကစာမကြက်ချင်ဘူးเนาะဂိမ်းမဲစော်ကြနေเนาะကစားပဲကစားကြနေစာကိုလုံးဝအာရုံမဆိုင်ဘူးအဲ့တော့ဘာဖြစ်လဲသူ့ကိုနည်းနည်းပပလေးဘာလို့ ਆ လဲအဲဒေါသလေးထွက်ပြရတယ်စိတ်ကလေးဆိုးပြရတယ်ဟောက်ခင်းလေးလှုပ်ပြရတယ်ဟုတ်တယ်မလားအဲဒါမှသူကစာကြက်လာဒီလိုဒီလောက်ဒါမျိုးလေးတွေပေါ့အလုတ်ခွင်ပါလဲဒီလိုပဲအလုတ်သမားတွေကိုဦးဆောင်ရတဲ့အခါမှာနောက်လိုက်ဒီကိုဦးဆောင်ရတဲ့အခါမှာမေတ္တာပြတဲ့နဲ့အခါတွေမှာမေတ္တာကိုပြဒေါသပြတဲ့နဲ့အခါမှာဒေါသကိုပြဟုတ်တယ်ပညာပြတဲ့အခါမှာပညာကိုပြအတွေးခေါ်ပြတဲ့အခါမှာအတွေးခေါ်ပြဘယ်အချိန်မှာဘာကိုပြတဲ့နေဆိုတာကိုသိတာကအသိဉာဏ်ဟုတ်တယ်မလားနော်တခါလေးမှာစိတ်ဆိုးပြတဲ့စိတ်ဆိုးပြရတယ်တမင်စိတ်ဆိုးပြရတယ်တမင်ဒေါသထွက်နေတာမျိုးမဟုတ်ဘူးလူသားဆန္ဒလို့ခေါ်တယ်အဲဘာမဟုတ်ဘဲနဲ့ခဏခဏဒေါသထွက်နေရင်တော့မကောင်းဘူးနည်းနည်းလေးဆိုရင်ဒေါသတော့ခဏထွက်တာကဒေါသကြီးတယ်လို့သတ်မှတ်သွားမှာအဲ့လိုမဟုတ်ပဲနဲ့ဒေါသထွက်တင်ထွက်တိုက်တဲ့အခါမှာထွက်တယ်ဆိုရင်ဒါကတော့လူသားဆန်ဟုတ်တယ်စိတ်ဆိုးရမယ့်ကိစ္စမှာစိတ်ဆိုးတယ်စိတ်မဆိုးရမယ့်ကိစ္စမှာလို့စိတ်မဆိုးဟုတ်တယ်မလားအဲ့လိုမျိုးတွေတော့ဒါကတော့ပြတ်သားတင်တဲ့အချိန်မျိုးမှာပြတ်သားမှာဖြစ်ပါတယ်သဘောပေါက်မယ်နော်အဲ့တော့ကျွန်တော်တို့လည်းဒေါသမရှိဘူးမဟုတ်ဘူးတခါတလေမှာကိုယ့်ကိုစော်ကားတာတွေပြောဆိုတာတွေဆဲဆိုတာတွေတွေ့ရင်ပြန်တုံ့ပြန်နေဒါပေမဲ့ဒေါသနဲ့တုံ့ပြန်တာမဟုတ်ဘူးခုနလိုမျိုးစိတ်ဆိုးရင်စိတ်ဆိုးချောင်းပြတယ်မကြိုက်ရင်မကြိုက်ချောင်းပြတယ်တခါလေမှပြန်ပြောမနေတော့ဘူးတခခု action ယူလိုက်တယ်ဥပမာ block လိုက်တာတို့ ban ပလိုက်တာတို့เนาะမကြိုက်မကြိုက်ချောင်းပြလိုက်တာသူတို့ရဲ့ post ဒါမှမဟုတ်လဲ comment ကို angry ပြလိုက်တာတို့ဒါမျိုးတွေရမယ်เนาะအဲ့ဒါကိုမကြိုက်မကြိုက်ဘူးဆိုတာလုတ်ပြတတ်အဲဒီမျိုးတွေဖြစ်ပါတယ်သဘောပေါက်မယ်เนาะအလုပ်လည်းမပြီးသေးဘူးတဲ့နော်မနက်ကနေခုထိမနာသေးဘူးတဲ့နော်အဲ့တော့ဟုတ်ပါပြီနောက်မှ live လေးကိုပြန်နားထောင်လည်းရပါတယ်နော်အဲ့တော့အလုပ်ကိုလုပ်တဲ့ခါမှလည်းလုံးနားတဲ့ခါမှလည်းနားအပြည့်အဝနားအလုပ်လုပ်ရင်လည်းအပြည့်အဝလုပ်သလိုအနားယူရင်လည်းအပြည့်အဝလုပ်နော်အပြည့်အဝနားအဲ့ဒီလိုမျိုးဖြစ်ပါတယ်ဒီနေ့အကျွေးတွားတောင်းတာပြောစရာရှိတယ်ပြောခင်ဒီလိုမျိုးပေါ့နော်အဲ့တော့တခါလေးလေးမှကိုယ့်ရဲ့နော်အဲ့ဒီအမောက်ကလေးလည်းပြရတာပေါ့နော်အမောက်ကလေးလည်းပြရအဲ့လိုမျိုးဖြစ်ပါတယ်အဲ့တော့ကြောက်စိတ်ကိုเนาะဘယ်လိုမျိုးတွေလှောက်ဆောင်မလဲเนาะဖယ်ရှားမလဲဒါလေးကိုလည်းဆက်လက်ပြီးတော့ဆွေးနွေးမယ်ဒီနေ့ပြောပြမယ်လို့ပြောထားတဲ့အရာလေးเนาะအနေငယ်ပေါ့အဲ့တော့ကိုယ့်အမှာစဉ်းစားကြည့်ကြည့်เนาะကြောက်စိတ်ဆိုတာရှိလိမ့်မယ်เนาะအကြောက်တရားရှိလိမ့်မယ်ကြောက်တဲ့အရာရှိလိမ့်မယ်တခုမဟုတ်တခုဘယ်အရာကိုကြောက်သလဲတချို့တွေကလူတွေရှေ့မှာစကားပြောရမှာကိုကြောက်တယ်လူတွေနဲ့ဆက်ဆံပြောဆိုရမှာကိုကြောက်တယ်ဈေးရောင်းရမှာကိုကြောက်တယ်အမြင့်ကိုကြောက်တယ်ဟုတ်တယ်မလားအများကြီးပဲရေကိုကြောက်တယ်အဲ့တော့ကိုလည်းတွေးကြည့်ကြည့်ပါကိုမှဘာကိုကြောက်တယ်လဲနော်ဘယ်ပိုင်းလေးကိုကြောက်တယ်လဲနော်အဲ့ဒါလေးကိုကျွန်တော်တို့ဒီနေ့ဆွေးနွေးကြည့်ကြည့်မယ်မျှဝေကြည့်ကြည့်မယ်နော်အဲ့တော့မိမိရဲ့ကြောက်စိတ်ကိုဘယ်လိုမျိုးတွေနော်အကောင်းဆုံးဖြစ်အောင်အနိုင်ယူမလဲเนาะကြောက်စိတ်ကနေကောင်းကျိုးတွေဖြစ်လာအောင်ဘယ်လိုလုပ်မလဲအဲ့လိုမျိုးဖြစ်ပါတယ်နောက်ရမှပြန်နားထောင်မယ်တဲ့ဟောဟုတ်ကဲ့ယေရှုတင်ပါတယ်เนาะနမ်းမေတုံပဲအဲ့တော့ကြောက်တယ်ဆိုတာမိမိရဲ့စိတ်ထဲမှာဖြစ်တော့ခံစားချက်တစ်ခုပဲ feeling တစ်ခုပဲလေကြောက်ရွံ့ခြင်းဆိုတာလည်းဒါရတ္တပဲရတ္တဆိုကြားဘူးလေတုတ္တရှိမယ်ရတ္တရှိမယ်တုတ္တဆိုတာအတိပညာဘဝတုတ္တတွေနဲ့သက်ဆိုင်တဲ့အရာเนาะရတ္တဆိုတာစိတ်မှာဖြစ်သောခံစားမှု
ဲရတ္တာဆိုစိတ်မှာဖြစ်တော့ခံစားမှုကြောက်ချင်းဆိုလဲရတ္တာတစ်မျိုးပဲကြောက်ယွန်းကြောက်ချင်းယွန်းရှာချင်းပျော်ရွှင်ချင်းအဲဒါတွေပါဝင်တယ်လေဟုတ်တယ်မလားသဘောပေါက်မယ်နော်အဲ့တော့ကြောက်ချင်းဆိုတာစိတ်မှာဖြစ်တော့ခံစားမှုတစ်ခုပဲအဲ့တော့ကိုကကြောက်တယ်ဆိုတာအဲ့ဒီခံစားမှုတစ်ခုဖြစ်တယ်ခံစားမှုတစ်ခုဖြစ်တုံလှုပ်တယ်ကြောက်တယ်နော်အဲ့လိုမျိုးတွေဖြစ်တာအော်စိတ်နဲ့သက်ဆိုင်တယ်အဲ့တော့ဒါလေးတွေကိုကျွန်တော်တွေသိဖို့လို့နော်အဲ့တော့အဲ့ဒီတဲမှာနော်မိမိတို့ရဲ့ကြောက်စိတ်ကိုဘယ်လိုမျိုးကုစားမလဲဆိုတော့ရှိလိမ့်မယ်နော်အခုကောမန့်မှာမန်းကြည့်ကြည့်ပါကိုဘာတွေကိုကြောက်တယ်လဲသို့မဟုတ်ကိုကြော်လွားနိုင်ခဲ့တဲ့ကြောက်စိတ်ကြော်လွားနိုင်ခဲ့တော့အရင်ကကြောက်တယ်အခုမကြောက်တော့ဘူးဒါလည်းရှိလိမ့်မယ်ဆိုတော့အဲ့ဒါလေးတစ်ချက်လောက်ပြောပြီးတော့နော်ရေးကြည့်ကြည့်နော်ငငယ်ရဆိုရင်လူကြောက်တတ်တဲ့ယောဂါရှိရယ်နော်အခုဆိုလူမကြောက်တော့အဲဒါဆိုသူကဘလို့ကြော်လွားခဲ့တာလဲအခုတော့အားလုံးကိုလှုပ်ရဲသွားပြီဘလိုမျိုးဖြစ်သွားတယ်လဲเนาะအဲမသိစားအေးအဲ့ဒီလိုမျိုးပေါ့เนาะသူမန်းမှာရေးထားတဲ့အတိုင်းပဲကို့မှာလည်းရှိခဲ့ဘူးလေအရင်ကကြောက်တယ်အခုမကြောက်တော့ဘူးအဲ့ဒါဘာလဲတွေးကြည့်ကြည့်အရင်ကကြောက်တဲ့အရာအခုမကြောက်တော့သောအရာအရင်တော့ကြောက်ပြီအခုကြောက်တော့ဘာဖြစ်လို့မကြောက်တော့လဲဒါကိုလည်းဒီနေ့ညာတွေးကြည့်ကြည့်အဲ့ဒီလိုပဲเนาะဒါပထမတွေးရမယ်အတွေးနော် live လေးပြီးရင်စဉ်းစားကြည့်အရင်တော့ငါ့မှာအဲ့ဒီကြောက်စိတ်ရှိခဲ့တယ်သို့တော့အဲ့ဒီကြောက်စိတ်ကိုအခုအနိုင်ယူခဲ့ပြီဒါကအရင်တော့ကကြောက်ခဲ့တဲ့အရာကိုအခုအနိုင်ယူခဲ့တာနောက်တစ်ဆင့်ကဘာလဲဆိုလို့ရှိရင်အခုလက်ရှိကြောက်နေတဲ့အရာကဘာလဲအဲ့ဒါကိုဘယ်လိုကျော်လွှားမလဲအနိုင်ယူမလဲနော်ဒါကိုကျွန်တော်တို့ကတွေးရမှာဖြစ်ပါတယ်အဲ့တော့အဲ့ဒီထဲမှာကြောက်စိတ်ကိုဖြောက်ဖို့နီလန်တစ်ခုကတော့เนาะသူကရင်ဆိုင်တာပဲကြောက်တော့အရာကိုရင်ဆိုင်ခြင်းဆိုတဲ့အရာကြောက်စိတ်ကိုဖြောက်ဖို့အတွက် action ယူလိုက်တာ action လုပ်တာပြောရရင်တော့ကြောက်တဲ့အရာထလုပ်တာလို့ခေါ်ကြောက်တဲ့အရာကိုလှုပ်ရဲအောင်ကြိုးစားတာလို့ခေါ်မိမိကြောက်တဲ့အရာကိုရင်းနှီးအောင်လုပ်တယ်เนาะကြောက်စိတ်မိမိကြောက်တော့အရာကိုရင်းနှီးအောင်လုပ်တယ်ပြီးတော့မကြောက်တော့အောင်action တခုခုလုပ်တယ်လှုပ်ဆောင်ချက်တခုခုလုပ်တယ်လူရှိမှစကားပြောမှကြောက်ရင်လူရှိမှစကားပြောပလိုက်ဒါအဲ့တခုပြောတာအဲ့သဘောမျိုးပြောတာလူရှိမှစကားပြောမှကြောက်ရင်လူရှိမှစကားကိုပြောဖို့ကြိုးစားတာဆိုတော့ကြောက်တဲ့အရာကိုလှုပ်ရဲအောင်ကြိုးစားခြင်းဟာအဲ့ဒါအရေးကြီးတယ်နော်ကြောက်တော့အရာကိုလှုပ်ရဲအောင်ကြိုးစားဥမာအမြင့်ကိုကြောက်တယ်အမြင့်ကနေခုံချမှာကြောက်တယ်လေဒီခုံချတာပဲဖြစ်ဖြစ်เนาะအပေါ်ကနေเนาะဟိုခုံချတာတွေရှိတယ်ကျွန်တော်တို့เนาะဟိုအရင်ကเนาะတရိတ်ဆန်ယုံတို့ဘာတို့เนาะတခြားတော့အပန်းဖြေစခန်းတို့ဘာတို့တွေမှာလေအောက်မှာเนาะဟိုဖော့ကြီးမှုရာကြီးရွာကြီးရှိတယ်အဲ့ဒီဘုံเนาะအပျော်ပေါ့ခုံချကြလေအမှန်တော့ကိုယ်မှာကျိုးတော့ခြိထားပါတယ်ဒါပေမဲ့အပေါ်ကနေခုံချဖို့ဘာဖြစ်လဲတော့အရင်အမတမကြောက်တာနော်လေဒီခုံတဲ့သူတွေလည်းအဲ့ဒီတိုင်းအဲ့တော့လေဒီခုံတဲ့ဆိုတဲ့အခါမှာလည်းလေရင်ပြန်ဘဝကနေခုံချအဲ့တော့ဘာဖြစ်လဲဆိုတော့မခုံချခင်မှာအရန်အောင်ကြောက်တယ်ကိုခုံချဖို့တယောက်ပြီးတယောက်စောင့်နေရတာကိုပူပူကြောက်တယ်အဲကြောက်ချင်းဟာနော်ကိုကြောက်တဲ့အရာကိုလှုပ်ရတော့မယ်ဆိုတာကိုနီးကပ်လာလေလေပူပြီးတော့ကြောက်စိတ်တန်ဖိုးကပုံမြင့်လာလေလေဖြစ်တယ်ကြောက်စိတ်တံပိုးကပုံမြင့်လာလေလေပဲဟုတ်ပြီနော်ဒါပေမဲ့လှုပ်လိုက်တဲ့အခါမှာမကြောက်တော့ဘူးပဲအဲ့တဲ့ဘောမျိုးနော်အဲ့တဲ့ဘောမျိုးဆိုပါဆိုအရင်တော့ဆိုကျွန်တော်လည်းအရန်ကြောက်တယ်ဘာလို့ကြောက်လဲဆိုတော့စင်မြင့်ကြီးပေါ်တက်အောင်အရန်ကြောက်တွေးကြည့်ကြည့်ကျွန်တော်အောက်မှာထိုင်နေတယ်ပြီးရင်စင်မြင့်ကြီးပေါ်တက်ရမယ်စင်မြင့်ကြီးပေါ်ကနေအောက်ကိုလှမ်းကြည့်လိုက်ရင်အောက်မှာလူ2000လောက်ရှိမယ်လူ1000လောက်ရှိမယ်သို့မဟုတ်လူ900လောက်ရှိမယ်လူ900ပဲထားပါတော့နော်ထောင်ကနန်းခဏထောင်လူပေါင်း900ဆိုတာနဲတာမဟုတ်ဘူးအဲ့လူပေါင်း900ဝိုင်းပြီးကြည့်နေတဲ့စင်ကြီးပေါ်မှာတယောက်တည်းမတ်တက်ရက်ပြပြီးတော့မတ်တက်ရက်နေရင်လည်းထားပါတော့သူတို့ကိုစကားပြောရတော့မယ်ဆိုရင်ပူကြောက်သွားပြီပူကြောက်သွားပြီဟုတ်တယ်အဲ့တော့စာပေဟောပြောပွဲတို့ဘာတွေမှာကိုယ်အလှည့်ရောက်ဖို့ကိုစောင့်နေရလေးလေးကြောက်လေးလေးပဲစောင့်နေရလေးကြောက်လေးလေးပဲအရှိကဆရာဟောပြီးသွားရင်ကျွန်တော်အလှည့်ရောက်တော့မယ်နော်အရှိရဆရာပြီးကန်နီးလေလေကို
ုကကြောက်စိတ်ကကြီးဆိုးလေးလေးစောင့်နေရရင်ကိုအဓိကပြောချင်တာကိုကြောက်တဲ့အရာကိုလှုပ်ဖို့စောင့်နေရရင်အမှန်တမ်းမှကြောက်ဖို့ပိုကောင်းတယ်နော်ဘာဖြစ်လို့လဲစိတ်ကရှောက်တွေးနေလို့အတွေးရရှောက်တွေးနေလို့အတွေးရရှောက်တွေးနေလို့အဲ့တော့အရှိကပြောတဲ့ဆရာပြီးသွားလေလေကြောက်စိတ်ကြပိုမြင့်လာလေလေအရှိကပြောတဲ့ဆရာစင်ဘောကဆင်းသွားရင်ငါတက်ရတော့မယ်လို့တွေးလိုက်တဲ့ချိန်မှာပိုကြောက်လာပြန်ရောပိုကြောက်လာပြန်အဲ့ဒီချိန်မှာအခမ်းအနားမှုကအခုနောက်တဖန်နော်ဟောပြောဖို့အလှည့်ကြတာကတော့ဆရာဖူးကျော်စင်ဖြစ်ပါတယ်ပိုကြောက်သွားပြန်ရောဟိုဒီစင်ဘောမတက်ရသေးဘူးကြောက်နေတာနော်ကိုလည်းရောက်ဖို့နီးကပ်လာလေလေကိုစိုးရိမ်တဲ့အရာကြီးကိုလှုပ်ရတော့မယ်လို့တွေးလေလေကြောက်စိတ်တန်ဖိုးကမြင့်လေလေကြောက်စိတ်တန်ဖိုးကမြင့်ဇောကြွေးတွေပြန်လေလေစိတ်တွေလှုပ်ရှားလေလေနှလုံးတွေခုန်လေလေလက်မထွေးစည်းတွေထွက်လေလေပဲအဲ့ဒီအချိန်ကအရန်ကိုနော်စိတ်ခံစားမှုမှာကြောက်စိတ်ကြီးဆိုးတဲ့အချိန်လို့ပြောလို့ရအဲ့တော့ဆရာပူကျော်စင်ကိုမဖိတ်ခေါ်ခင်မှာသူ့ရဲ့ကိုရေးအချင်းလေးကိုဖတ်ပြပါမယ်ဖတ်ပြနေတဲ့အချိန်မှာကိုအကြောင်းဘာတွေပြောနေလဲခေါင်းထဲမှာမရှိဘူးကိုကစင်မော်တက်မှာဝဲကြောက်နေနော်ဒါ experience အတွေ့အကြုံလေးအဲအဲ့တော့ကိုယ့်ရဲ့ကိုရေးချင်းဖတ်တာပြီးခံနီးလေးလေးကြောက်စိတ်ကြီးကပူပူမြင့်လာလေးလေးနော်ကဲအဲ့တော့ပြီးတော့ဖိတ်ခေါ်ပါတယ်ဆိုတော့ပရိသတ်ကလက်ခုပ်တီးပြီလေနောက်တယ်ကိုယ်အစင်မော်တက်ရတော့မယ်အဲ့မှာပရိသတ်ကလက်ခုပ်တီးပြီလေအဲ့ပရိသတ်ကလက်ခုပ်တီးလေးလေးပူကြောက်လေးလေးအဲ့ဒါနဲ့စင်မော်သွားတဲ့ခြေလန်းတိုင်းခြေလန်းတိုင်းဟာကြောက်စိတ်ကြီးကြီးဆိုးပြီးတော့စင်ပေါ်တက်လို့ခန္ဓာကိုယ်ကတစင်မိတစင်မြင့်သွားလေလေကြောက်စိတ်ကပိုမိုကြီးဆိုးလေလေပဲဒါပေမဲ့လည်းစင်ပေါ်မတက်လို့မရအောင်ကြောက်တဲ့အရာကြီးစီကိုကို့ခမရခြိတက်သွားတာစင်မြင့်ပေါ်တက်ရမှာကြောက်တယ်ဒါပေမဲ့စင်မြင့်ပေါ်တက်သွားတာပဲကြောက်ပေမဲ့လည်းတက်သွားတာပဲဒါပေမဲ့စင်ပေါ်ရောက်လို့ပြောပြီဆိုလို့ရှိရင်ခုနကပြောတဲ့ကြောက်စိတ်တည်းကဘယ်ရောက်သွားမှမသိတော့ကြောက်ဖို့လည်းအာရုံမရတော့ဘူး။ဒါဆိုကိုပြောရမယ့်ဟာကိုစဉ်းစားပြီးပြောပြီးလူတွေကိုမိတ်ဆက်ပြီးပြောပြီးဆိုတဲ့အခါမှာမကြောက်တော့။အဲ့တော့မှကိုကပြီးတော့မှပြန်စဉ်းစားကြည့်ရင်ငါစင်ပေါ်မတက်ခင်တောက်လျှောက်နော်အရှိရဆရာဟောနေတဲ့ပြီးကန်နေရနေစပြီးတော့ကိုရဲ့ကိုရေးအချင်းပြောတဲ့15မိနစ်မိနစ်20နာရီဝက်နီးပါးလောက်ကအလကားတသက်ကိုမှစိတ်ဖိစီးမှုတွေများပြီးကြောက်နေရ။အခုကြတော့လည်းဘာမှလည်းမဟုတ်ပါလား။ဆိုတော့မှအဲ့တကြိမ်ပဲနောက်တစ်ချိန်ဒီမှာအလောက်ကြီးမကြောက်တော့နောက်တစ်ချိန်တတိယချိန်စတုတ္ထအချိန်ဒီမှာလုံးဝမကြောက်တော့အေးစစီပဲเนาะရှေးရဆရာပြီးကန်ဒီကိုကပြောကန်ဒီလေကိုကပို့ပြီးပြောရလေပြောရှင်လေးလေးเนาะကိုအစင်ပေါ်တက်ဖို့ခေါ်ပြီးဆိုရင်ကိုကပို့ပြီးတော့ပော့ပါလေးလေးအေးစစီဖြစ်သွားပြီအေးစစီဖြစ်သွားပြီအရင်တော့ကကြတော့အဲ့ဒီလိုမျိုးမဟုတ်အရန်ကိုကြောက်တာအရန်ကိုကြောက်တာအဲ့တော့ဘာဖြစ်လို့ကျွန်တော်က public speaker ဖြစ်လာလဲစင်ပေါ်တက်ပြီးတော့ပြောလာလဲဆိုအမှန်တော့အစ်စင်ပေါ်တက်ပြီးပြောရမှာကိုကျွန်တော်အရန်ကြောက်တဲ့သူတော်တော်ကြောက်တဲ့သူဒါပေမဲ့အဲ့ကြောက်တဲ့အရာကိုခုနကနော်အသေးစိတ်ပြောပြရတဲ့ကြောက်စိတ်တွေကိုဘာပဲဖြစ်ဖြစ်လုံးမယ်မဟုတ်လဲလုံးရမှာပဲဆိုရင်ဆိုင်ရင်းနဲ့စင်ုံလုံးဝမကြောက်တော့နောက်ကင်မရာကိုလုံးဝမကြောက်တော့ဒီကတချို့ဒီလက်ရှိလိမ့်မယ်ကင်မရာကိုကြောက်တယ် live လွှင့်ရမှာကိုကြောက်တယ် live ဆိုတဲ့ခလုတ်ကိုနှိပ်ဖို့အရေးကိုရင်တော့လက်ကတုံနာနော်ကင်မရာချိန်ပြီးပြီ live ကိုနှိပ်လိုက်ပြီဆိုတာနဲ့နော်အဲ့တော့ပြောရတော့မယ်ကိုကအကောင့်ထဲမှာရှိတဲ့သူတွေကတက်လာတော့မှကြည့်တော့မယ် live ဆိုတဲ့အတိုင်းမှာအကုန်လုံးကဝိုင်းကြည့်ကြမှာ share ကြမှာရေးကြမှာမန့်ကြမှာဟုတ်တယ်မလားအဲ့တော့ဒါတွေကလည်းကြော်လွှားရတာပဲအဲ့လိုမျိုးတွေကြော်လွှားခဲ့ရတယ်နော်လူတွေနဲ့မိတ်ဆက်ရမှာကြောက်ရင်နော်စူးစမ်းပြီးတော့အဲ့ဒါကိုရင်ဆိုင်ကြည့်ကြည့်အဲ့တော့နီးတူကဘာလဲဆိုတော့ကြောက်စိတ်ကိုဖျောက်ဖို့အတွက်နီလန်းကတော့မိမိကြောက်သောအရာကိုရအောင်စူးစမ်းပြီးတော့လှုပ်ခြင်းဖြစ်ပါတယ်ရအောင်လှုပ်ခြင်းဖြစ်ပါကာမောင်းမှာကြောက်တယ်ရအောင်ကာမောင်းမကြောက်တော့ကြော်လွားသွားနိုင်အဲ့တော့ကြောက်စိတ်တစ်ခုကြော်လွားသွားတိုင်းကြော်လွားသွားတိုင်းကြော်လွားသွားတိုင်းကိုကအောင်မြင်မှုတစ်ခုပြီးတစ်ခုပြီးတစ်ခုရတယ်လို့ခေါ်အဲ့ဒါမိမိစိတ်ကိုမိမိနိုင်သွားတာမိမိစိတ်ကိုမိမိနိုင်သွားတာပထမဒါဒီစိတ်ကြီးကိုကြောက်တယ်လှုပ်လိုက်တယ်နိုင်သွားတယ်ဟုတ်ပြီနော်အဲ့ခါကျရင်ကောဖြစ်သွားလဲအောင်မြင်မှုတစ်ခုရသွားတယ်ငါရဲ့ကြောက်စိတ်ကိုငါအနိုင်ရသွားပြီဒီလိုမျိုးပါနော်အဲ့တော့ကြောက်တဲ့နေရာစိုးရိမ်တဲ့နေရာမှာ
ကျွန်တော်တို့ကတခြားသောအာယုံနေယုံကြည်မှုတွေခွန်အားတွေနဲ့ပြန်အစားထိုးရနော်အဲ့လိုမျိုးလေးတွေနဲ့စူးစမ်းပြီးတော့ဒါလှုပ်ဖို့လိုအပ်ပါတယ်အဲ့တော့ကြောက်စိတ်ကိုဘာကကုစားသလဲကြောက်စိတ်ကိုဘာကကုစားသလဲ action နဲ့လှုပ်ဆောင်မှုကကုစားပေးလိမ့်လှုပ်ဆောင်မှုကကုစားပေးလိမ့်နော်လှုပ်ဆောင်မှုကကုစားပေးလိမ့်မကြည့်ပဲတယောက်တည်းပြောရမှာတဲ့အယူကြီးလို့တွေးနေမိတယ်နော်အဲ့တော့ဒါ practice လုပ်တယ်လို့ခေါ်တယ်အယူကြီးလို့မတွေးနဲ့ငါက practice လုပ်နေတယ်လို့တွေး practice လုပ်နေတယ်လို့တွေးနော် practice လုပ်နေတယ်လို့တွေးအရင်ဆုံးကျွန်တော်လည်းအဲ့ဒီလိုမျိုးပဲအခုလိုမျိုး live ကောင်းຢာတွေခြီလာပြီအများကြီးပဲတရား200မကတော့ video ကောင်းလည်းများစွာရှိလာပြီသို့တော်တရားမိတ်ဆွေတွေဟိုကျွန်တော် video စပြီးတော့လုပ်မယ်လို့တွေးတော့တော်တော်ခဲရင်တာဘယ်ကဘယ်လိုစပြောမှမသိဘူးကိုကင်မရာကိုကြည့်ပြီးတော့စင်ပေါ်မှာပြောဆိုကျွန်တော်ပြောလိုက်မယ်ရတယ်ပရိသတ်တွေဘလောက်များများပြောနိုင်တယ်ဘယ်သူမှလည်းမရှိဘဲနဲ့ကို့ဖုန်းကြီးကိုကိုကြည့်ပြီးပြောရတာကြတော့တမျိုးကြီးပဲခုနကမျိုးတွေးရတယ်ငါတော့အယူကြီးလိုပဲဖြစ်နေတယ်လို့တွေးမှာဒါမှမဟုတ်ဖြစ်လဲ practice လို့တွေးရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် live လွင့်တယ်ဘလို့လွင့်လဲဆိုတော့ only me နဲ့လွင့်ဘယ်သူမှမတွေ့အောင်လို့ only me နဲ့လွင့်ပြီးတော့ကို့ကိုပြန်ကြည့်တယ်မကြိုက်ဘူးပြန်ဖြတ်ပြက် only me နဲ့လွှင့်တော့ဘာမှမတွေ့ဘူးအဲ့လိုပဲ practice လုပ်ပါအဲ့ only me နဲ့လွှင့်ကြည့်တယ်ပြောကြည့်တယ်လွှင့်ကြည့်တယ်ပြောကြည့်တယ်အစင်မပြေဘူးစင်ပြေမလွှင့်တော့ပါဘူးကွာ live မလွှင့်တော့တော်ပြီဘာဖြစ်လဲလေ့ကျင့်ကြည့်တာအစင်မပြေဘူး only me နဲ့ဒါပေမဲ့ခုနပြောသလိုပဲကြောက်တဲ့အရာစိုးရိမ်တဲ့အရာမဖြစ်နိုင်ဘူးဆိုတဲ့အရာကိုငါရင်ဆိုင်မှရမယ်ဒီတစ်ခါတော့ only me နဲ့မဟုတ်တော့ဒီတစ်ခါတော့ public နဲ့ချမယ်ကွာ public နဲ့ချဘာဖြစ်လဲစူးစမ်းကြည့်တာဒါနဲ့ live လွှင့်နေတိုးတော့ဘာစကားမှမပြောပြုံးပြနော်ပြုံးပြတယ်ဖုန်းလေးကိုကင်ပြီးတော့ကိုရောက်နေတဲ့ရှုခင်းဟိုနေရာဒီနေရာကိုပြတယ် comment နေရာတက်လာတယ်ဇာပူရေမင်္ဂလာပါဘယ်ရောက်နေတာလဲနေကောင်းလားအဲမတွေ့တာကြာပြီ comment လေးတွေဖတ်ပါများဖတ်တာတော့ဘာဖြစ်လဲဆိုတော့အဲပြောချင်စိတ်လေးတွေပေါ်လာတယ်နော်မင်္ဂလာပါဇာပူဘာညာဆိုမင်္ဂလာပါနော်ကျွန်တော်ဘယ်ရောက်နေတာပါစသဖြင့်ပြောရင်ပြောရင်လည်းမဲနေကိုယ့်ရဲ့ကြောက်စိတ်ကရော့လာမဲမစိုးဘူးဘယ်စိုးလို့လဲနော်ခုနကတယောက်ထဲသာ only me နဲ့လွှင့်ပြီးဘာပြောမှမသိတော့ကြောက်နေတာဒီလိုဓာတ်ရိုက် public နဲ့လွှင့်တော့သူ့အနေနဲ့သူဟုတ်နေတာအပြန်အလှန်လေး natural ဖြစ်သွားတယ်တဘာဝအတိုင်းပဲလှုပ်ယူနေတာမဟုတ်တော့အခုကျွန်တော်ဒီ life and success ပြောတယ်ကျွန်တော်လှုပ်ယူနေတာမဟုတ်ဘူးဒီလိုပဲပြောနေတာ auto ပြောနေတာ comment လေးတွေဖတ်လိုက်စကားပြောလိုက်ဟုတ်တယ်မလားပြောချင်တဲ့အကြောင်းလေးစဉ်းစားလိုက်ပုံပြင်လေးစဉ်းစားလိုက်ပြောလိုက်ဟာတာလေးစဉ်းစားလိုက်ပြောလိုက် comment လေးဖတ်လိုက်ပြောလိုက်သူက natural ပဲတဘာဝအတိုင်းပဲသွားတယ်အဲ့တော့ဟောတယ်ပြောတယ်အလုပ်လုပ်တယ်ဆိုမှတဘာဝအတိုင်းပဲဖြစ်ပါစေလှုပ်ယူနေမှာဖြစ်စေတချို့ကအတန်ကြီးကိုလှုပ်ယူတယ်တချို့ကဟန်ကြီးကိုလှုပ်ယူတယ်နော်အတန်နဲ့ဟန်နဲ့မကိုက်တာတွေရှိတယ်ဆိုတော့တမင်ကြီးလှုပ်ယူနေရတာတွေသူတို့ကြက်ထားတဲ့စာတွေကိုပြောရတာတွေမိသွားမှဆိုလို့အစင်တိုင်းပြောတာအဲ့ဒါကြတော့တဘာဝတိုင်းမဟုတ်တော့ဘူးတမင်ကြီးကိုလှုပ်ယူနေမယ်ဆိုရင်အပြောဆိုမကောင်းတော့အဲ့ကြောင့်အပြောအဟောကောင်းခြင်းနဲ့စကားပြောခြင်းနဲ့ဇီးရောင်းခြင်းနဲ့ဆိုရင်ကိုယ့်ရဲ့စိတ်ကို freedom တဘာဝတိုင်းပဲထားနော်တဘာဝတိုင်းပဲထားလှုပ်ကြည့်မယ်တဲ့ကန်းချီသွားရင် live လွင့်ပြီနော်အဲ့တော့အိမ်ထဲမှာလွင့်လဲရတယ်နော်ကိုယ့်ရဲ့အဲ့ဒီပါနော်မိဖို့ကြောင့်မှလွင့်ခြင်းလွင့်ဘုရားကံမှလွင့်ခြင်းလွင့်နော်အဲ့တော့ practice လုပ်တာဒါကနမူနာလေးပြောပြရေကူးတာကြောင့်ရေထဲမြများဆင်းရေထဲမြများဆင်းနော် life မလွင့်ရသေးဘူးလေကာမမောင်ရသေးဘူးလေအဲ့လိုမျိုး life မလွင့်ရသေးရင် life လွင့်နိုင်အောင်စူးစမ်းဆိုတော့လူတွေတော်တော်များများကလေကြောက်တော့ရအောင်ရှောင်ဖို့စဉ်းစားတယ်ရင်ဆိုင်ဖို့မစဉ်းစားဘူးအဲ့တော့ရင်ဆိုင်ရတဲ့ practice ကိုလုပ်ထားရင်သူ့ရဲ့ဘဝမှာဘလိုမျိုးအခက်ခဲပဲကြုံကြုံကြောက်တဲ့အရာတွေပဲကြုံကြုံရင်ဆိုင်ရဲသွားတယ်ဆိုတော့ကျွန်တော်တို့မိမိစိတ်ကိုအောင်မြင်ခြင်းဆိုတော့အဓိက practice ကိုဘာနဲ့လေ့ကျင့်တယ်လဲဆိုတော့သူဘာကြောက်တယ်လဲဆိုတာကိုကြည့်ပြီးကြောက်တဲ့အရာကိုရင်ဆိုင်ခိုင်းအဲ့ဒါမိမိစိတ်ကိုအောင်နိုင်ခြင်းရဲ့ practice တစ်ခုပဲလေ့ကျင့်ခန်းတစ်ခုပဲလေ့ကျင့်ခန်းတစ်ခုပဲနော်အဲ့တော့ဆိုပါစို့မင်းဘာကြောက်တယ်လဲအကျွန်တော် live လုပ်ရမှာကြောက်တယ်ကြောက်တယ်လာ live လွင့်တို့လေ့ကျင့်ခိုင်းကျွန်တော်အမြင့်ကြောက်ပါလေလာအမြင့်ကိုခေါ်သွားတယ်အဲ့မှာခုံချအထားမို့အမြင့်ကနေပြီးတော့အောက်ကိုကြည့်ပြီးတော့နော်စူးစမ်းမီးကြောက်ပါလေဆိုမီးကိုဖြတ်ခိုင်းတယ်နော်အဲ့တော့က
ကိုကြောက်ရွံ့တဲ့အရာကိုနဲ့ရင်ဆိုင်ပြီးတော့အဲ့စိတ်ကိုလောက်တာဒါပေမဲ့ခုနလိုပဲလူတွေကစင်ပေါ်တက်ရမှာကြောက်တဲ့ကျွန်တော်ဆိုရင်စင်ပေါ်တက်ခံနီးလေလေကြောက်တယ်လေအဲ့ဒီလိုပဲရေထဲဆင်းရမှာကြောက်တဲ့သူကရေထဲဆင်းတဲ့နီးလေလေကြောက်တယ်လေဆင်းတော့မကြောက်တော့လိုက်လွင်ရမှာကြောက်တဲ့သူကလိုက်လွင်ကန်နီးလေလေကြောက်လေလေပဲလွင်လာရင်မကြောက်တော့သဘောပေါက်မယ်နော်စကားပြောမှကြောက်တဲ့သူကစကားပြောကန်နီးလေလေတွေးပြီးတော့ကြောက်လေလေပဲတော်တော်စကားပြောလိုက်တော့မကြောက်တော့အင်တာဗျူးဝင်ရမှကြောက်တဲ့သူတွေရှိတယ်အင်တာဗျူးမှာဘာတွေမေးမလဲမသိဘူးအင်တာဗျူးဝင်ရဖို့စောင့်အောင်နဲ့စောင့်အောင်လေးလေးကြောက်ရလေလေပဲရှေ့တယောက်ပြီးငါလည်းလာတော့မယ်ပြီးရင်ငါလည်းလာတော့မယ်အခန်းထဲဝင်ရရင်ကြောက်ပြီးတကယ်တမ်းအင်တာဗျူးတဲ့ခါမှမကြောက်တော့ဆိုတော့လူတွေကမလှုပ်တော့တာကြောက်နေကြတာတဲ့လှုပ်လိုက်ရင်မကြောက်တော့ဘူးတဲ့ဒါကြောင့်ကြောင်ယုံချင်းကိုဘာနဲ့ကုစားရမလဲဆရာဆိုရင်လှုပ်ရက်နဲ့ကုစားရမယ် action နဲ့ကုစားရမယ်လှုပ်ရမယ်လှုပ်ရမယ်တဘောပေါက်မလားအဲ့ဒါအရေးကြီးပါတယ်เนาะအဲ့တော့ဒီနေ့နောက်ဆုံးအနှစ်ချုပ်အနေနဲ့ကျွန်တော်တို့เนาะဒါကြောင်ယုံချင်းနဲ့ပတ်သက်ပြီးတော့เนาะလူတွေကြောက်လေကြောက်ထားရှိတဲ့เนาะဒီအမျိုးအစားလေးတွေနဲ့ပတ်သက်ပြီးတော့ကြောက်တဲ့စိတ်အမျိုးအစားကိုဘလို့ action နဲ့ဘလို့လှုပ်ရက်နဲ့ကုစားရမလဲဆိုတဲ့အရာလေးเนาะတယောက်ကဘာလဲဆိုလို့ရှင်မိမိရဲ့ appearance ကိုယ့်ရဲ့ရုပ်ရည်နဲ့ကိုယ့်ရဲ့အဝတ်အစားကိုယ့်ရဲ့ဟန်ပန်နဲ့ပတ်သက်ပြီးတော့ तू ကဟိုရှိုးတုံရှမ်းတမ်းဖြစ်တယ်ကြောက်တယ်မသွားရဲဘူးအဲ့လိုမျိုးဖြစ်တယ်မိမိရုပ်ရည်နဲ့ပတ်သက်ပြီးတော့စိုးရင်ကြောက်စိတ်တွေရှိเนาะအဲ့လိုမျိုးဆိုရင်ဘာလုပ်ရမလဲမိမိကိုမိမိတတရရတတန့်ရှင်းရှင်းနေထိုင်နေနော်သဘင်ပုံစံကိုပြောင်းနေသူကအပြုတ်မှုနဲ့ပတ်သက်ပြီးတော့စိုးရင်ကြောက်ရွံ့နေအဲ့ဒီအပြုတ်မှုကိုနော်ကောင်းအောင်သူကိုယ်တိုင်ပြင်ဆင်တယ်လုပ်တယ်နော်တန်ရှင်းနဲ့ဝတ်စားကိုဝင့်ရင်နဲ့တတတရရဝင့်ရင်နဲ့ကုစားပါဒါ action တစ်ခုယူလိုက်တာနော်ဖောက်တယ်တွေဆုံးရှုံးမှာကိုကြောက်တယ်တယောက်ကပြောတယ်သူကြောက်တဲ့တည်းမှာဖောက်တယ်တွေဝယ်သူတွေဆုံးရှုံးသွားမှာကြောက်တယ်သူပြောလိုက်လို့မှားသွားရင်ဝယ်သူကစိတ်ဆိုးသွားမလား customer တွေကမကြိုက်တော့ဘူးလား customer တွေကိုရောင်းရမှာကြောက်တယ်ဆိုရင်ဘယ်လို action မျိုးနဲ့လောက်ရမလဲဆိုရင်ဝန်ဆောင်မှုဆိုတဲ့เนาะစိတ်စေတနာကောင်းတဲ့ဝန်ဆောင်မှုအကောင်းဆုံးပေးပါကြောက်နေမဲ့အစားဝန်ဆောင်မှုအကောင်းဆုံးပေးမယ်ဆိုတဲ့လှုပ်ဆောင်မှုနဲ့အစားထိုးရတယ်เนาะ customer တွေကိုစိတ်ချနေအောင်အကောင်းဆုံးကဝန်ဆောင်မှုပေးမယ်ဆုံးရှုံးလာကိုကြောက်နေမဲ့အစားအကောင်းဆုံးဝန်ဆောင်မှုပေးမယ်လို့ပြောင်းတွေးအဲ့ဒီလိုမျိုးဖြစ်တယ်တဘောပါမယ်နော်စာမျိုးပဲကြာမှာကိုကြောက်တယ်စာမျိုးပဲမအောင်မှာစာမျိုးပဲကြာမှာစာမရမှာကိုကြောက်မယ်အဲ့လိုကြောက်နေမဲ့အစားဘာလို့ရမလဲအဲ့ဒီကြောက်နေမဲ့အချိန်မှာစာကြည့်မယ်လေ့လာမယ်လေ့လာမှုကိုနှစတင်လိုက်မယ်ဟုတ်တယ်လေစာမျိုးပဲကြာမှာကိုကြောက်နေမဲ့အစားစာကိုလေ့လာကြက်မှတ်နေပိုကောင်းတာပေါ့အဲ့ action ယူတာပဲကြာယုံခြင်းကို action နဲ့ကုစားခြင်းနေနော်တင်ကိုယ်တိုင်ထိန်းချုပ်လို့မရတဲ့အရာတွေမှာကြောက်ရွံ့တာတွေရှိကိုကိုတိုင်ထိန်းချုပ်လို့မရဘူးလေသူကိုကြောက်နေလဲဖြစ်နေမှာပဲမကြောက်လဲဖြစ်နေမှာပဲဆိုတဲ့အရာတွေတူဖြစ်နေမှာပဲနော်ကိုကိုတိုင်ထိန်းချုပ်လို့မရဥပမာဘာတွေရှိမလဲတဘာဝဘေးအန္တရာယ်တွေရှိမလဲခုနကလိုယောဂါဇိုးတွေရှိမလဲကိုဗစ်ဖြစ်မှာအလုံးကြောက်နေတာပဲကိုဗစ်တော့လည်းကြောက်တာပဲငါတို့များကူးမလားကူးမလားနော်ငါတို့ယောဂါဖြစ်တော့မလားအဲ့တော့ဘာလုပ်မလဲတခါလေမှအဲ့ဒီကြောက်ရွံ့စိတ်ကြောင့်ခုနလို action နဲ့အယူရတာဘာဖြစ်လဲလက်ကိုဆေးတယ် max တွေတက်တယ်လူတွေနဲ့ဝေးဝေးနေတယ်အပြင်ကိုမထွက်ဘူးဆိုတော့ကြောက်လို့အဲ့ဓာတွေကိုလှုပ်တဲ့အခါမှာကိုယ်ကမကူးတော့ဘူးနာဒီလိုမျိုးပြောတာနော်အဲ့လိုမျိုးဖြစ်တယ်ခုနတရေကြောက်တယ်တရေကမကြည့်ခဲ့ဘူးနော်အဲ့တော့အာယုံကိုပြောင်းရမှာဒါတွေကခုနကပြောတဲ့နော်စိတ်မှဖြစ်တော့ခံစားမှုပဲတရေကမကြည့်ခဲ့ဆိုတော့ကြောက်ကျွန်တော်လည်းအာကြောက်တာပဲအခုကြောက်တာဘာဖြစ်လဲခုနပြောကြောက်သောအရာကိုရင်ဆိုင်မှာဆိုတော့ဘာဖြစ်လဲအရင်ဆုံးတရေကနဲ့ရင်းနှီးအောင်လှုပ်နော်တရေကတကယ်ကိုကြောက်ရွံ့ထိတ်ကြောက်နေတဲ့အချိန်မှာတကယ်ကြောက်စရာဇကားကြီးတွေမကြည့်ဥပမာတရေဟာတာကားတို့အဲဒီမျိုးလေးနဲ့စပြီးရင်းနှီးအောင်လှုပ်တာအဲ့တော့တရေကိုကြောက်ရအောင်မသိတော့တရေထွက်လာရင်ရီးနေရတရေဟာတာကားတွေပါနော်တရေပေါ်ကားတို့ပါနော်အဲ့တော့ကြည့်ပါမျောတော့မယ်တရေထွက်လာရင်မကြောက်တော့နောက်တစ်ခုကတရေကကြည့်ရင်လည်းဒါဟာဇလန်းပဲเนาะဒါဟာရတ္တတစ်ခုပဲ
รัตตาဆိုလူကိုကြောက်ရွံ့အောင်ဖန်တီးပေးရတ္တာနောက်ပိုင်းမှာအဲ့ဒီကြောက်နေရတာကကြိုက်လာတရေကားကြည့်ရင်ကြောက်မှကြည့်မယ်နောက်ပိုင်းကျတော့လေအဲ့လိုဖြစ်လာမယ်အစားတော့မကြည့်ရဘူးနောက်ပိုင်းကျတော့ဘာဖြစ်လဲတရေကားကြည့်ရင်ကြောက်မှကြည့်မှာကြောက်စရာကောင်းမှကြည့်မှာနော်ကြောက်စရာမကောင်းတဲ့ကားတွေဆိုလာမပြနဲ့တရေပေါ်ကားတွေမကြည့်ချင်ဘူးဟုတ်တယ်လေတရေကားကြည့်ပါတယ်ဆိုမှကြောက်ချင်လို့ကြည့်ရတယ်မကြောက်ရင်ဘာလုပ်မှာလဲဆိုမယ်နောက်ဆုံးတော့အဲ့လိုကြောက်နေရတာကိုကြိုက်လာမကြည့်ရတော့မှမနှစ်ပိုင်းမကြည့်ဘူးညပိုင်းမှရွေးကြည့်တယ်ညာဘက်တော့ရိုးကြည့်တာမဟုတ်မိပိတ်ပြီးကြည့်တာဘလောက်ထိရတ္တကိုခံစားကြတယ်လဲဆိုတော့เนาะအဲအဲ့ဒီလိုမျိုးကြီးဆိုတော့မကြောက်တော့တရေကမကြောက်တော့အပြင်မှာလည်းတရေကိုမကြောက်တော့တကယ်မှမရှိတာနော်အဲနောက်ခုနလိုတရေကြောက်တယ်ဆိုတဲ့စိတ်တွေဖြစ်တဲ့သူတွေခါမှာလဲเนาะကိုကဘာသာရေးရှူတောင်းအမြင်နဲ့ပြန်ပြီးတော့ပြောင်းပြီးတော့တွေးရတယ်ဘုရားတရားပို့လို့တယ်ကုသိုလ်ကောင်းမှုပို့လို့တယ်နောက်တစ်ခုကဓာရီကမကျွတ်မလွတ်သေးတဲ့သူတွေဆိုတာကိုသိတယ်အမြပေးဝင်ရတယ်သူတို့ဟာတနာစရာအပေပုံသားတွေဆိုတာကိုသဘောပေါက်တယ်နားလည်တဲ့ခါမှာကိုကကြောက်နေမယ်ဆိုသူတို့ကတော့တနာတယ်ဩတနာစရာပဲနော်ဘာမဟုတ်ပဲကြောက်နေတဲ့ခါမှာတချို့တွေ6လက်နဲ့ဆိုတဲ့ခါမှာမကြောက်တော့မကြောက်တော့အမြလိုချင်လို့လားအမြပေးမယ်အေးစစပဲမကြောက်တော့နော်မကြောက်တော့မဲကျွန်တော်ရဲ့အမေဆိုလို့ရှိရင်တရေတွေနဲ့တော့ငယ်ချင်းဖြစ်မကြောက်တော့အရင်ကနာရီကူညီမှုအသင်းမှာလို့တော့အဲ့လိုဟို6ဒီ6ဒီရှိတယ်နော်အဟိုနေရာဒီနေရာနော်6လှန်လာလေးရှိတယ်ဒါပေမဲ့ဒါကကြားတော့ရိုးလာတယ်မစတော့ကြောက်တာပေါ့နော်နာရီကူညီမှုအသင်းတို့နော်ဥပမာအဲ့လိုမျိုးဟိုအတူပါအိမ်တို့ဘာလို့ဒါတွေနဲ့နော်နီးစပ်နေတဲ့နေရာတွေမှာတော့ဒီလိုမျိုးဟာတွေဖြစ်တတ်တာပဲဖြစ်တော့အစတော့ကြောက်တာပေါ့နောက်ကျတော့မကြောက်တော့ဘူးမဲသူကသူ့ရဲ့ border တွေလို့တောင်ပြောတာနော်သူရဲ့ပေါ်လာတယ်ဟာဟိုအတန်ပလန်နေပေးတာလို့6လန်းနာလို့ဘာလို့မရှိရင်တော့မှပြင်းတော်ပြင်းနေတယ်ငါပေါ်လာပြီဘယ်ရောက်နေပြီလဲအတန်လည်းမကြားပါလားမဲသူကအေးဆေးဆေးဖြစ်သွားမကြောက်တော့တဘာဝပဲကိုယ်လည်းဘာမှလောက်တာမဟုတ်ဘူးလေဟိုနားလေးအတန်ပေးဒီနားလေးအတန်ပေးဒါတော့လည်းပဲပြီးသွားတာပဲဟောသူတို့လာပြီပေါ့အော်သူတို့ပြန်သွားပြီပေါ့မကြောက်တော့အဲဒီလိုမျိုးပြောတာအဲ့တော့ကိုကနော်ကြောက်တယ်ဆိုတာစိတ်ခံစားမှုတစ်ခုသာလည်းဖြစ်တယ်နော်ကိုကြောက်တဲ့ရခြားသူကကြောက်ချင်မှကြောက်လိမ့်မယ်။တကယ်ရောကြောက်เสียလားလို့တွေးရမယ်။ဒါဟာတကယ်ရောကြောက်เสียလား။ဒါကိုအောင်နိုင်သွားရင်ကိုဘာဖြစ်မလဲ။ကောင်းကျိုးတွေကိုတွေးကြည့်လိုက်ရင်တင်တို့ဟာကြောက်စိတ်ကိုနော်ဒါအနံ့ရတော့မှဖြစ်ပါတယ်။နော်အဲ့တော့တခါလေးလေးမှအဲ့ဒီလိုမျိုးကြောက်စိတ်ကြောင့်အောင်မြင်မှုတွေရလာတာလည်းရှိတယ်။ဥပမာကြာရှုံးမှကြောက်တယ်။ကြာရှုံးမှကြောက်တော့ဘာဖြစ်လဲ။ပူကြိုးစားတယ်အောင်ဒါကြောက်စိတ်ကြောင့်အောင်မြင်လာလို့ခေါ်စင်းရဲမှကြောက်တယ်ခုနကလည်းတွေ့လိုက်ကျွန်မစင်းရဲမှကြောက်တယ်စင်းရဲမှကြောက်တဲ့သူတွေကချမ်းသာအောင်ကြိုးစားအဲ့တော့ဘာဖြစ်လဲစင်းရဲမှကြောက်တဲ့စိတ်ကိုသူကအနိုင်ယူသွားနိုင်တော့အဲ့ကြောက်စိတ်ကြောင့်သူကတဆင့်တက်သွားတာကြောက်စိတ်ရဲ့ကောင်းကျိုးများပေါ့ကြောက်ချင်းရဲ့ကောင်းကျိုးများကြောက်ချင်းရဲ့ကောင်းကျိုးတွေစင်းရဲမှကြောက်တဲ့သူကဒါမစင်းရအောင်သူလုပ်တော့မှာပဲကြာရှုံးမှကြောက်တဲ့သူကအောင်မြင်အောင်သူလုပ်တော့မှာပဲ။ဆာမျိုးပဲကြာမှကြောက်တဲ့သူကအောင်ကြိုးစားတော့မှာပဲ။သဘောပေါက်လားမလဲ။ဒါကြောက်ချင်းရဲ့ဂျေဇူးတွေလို့ခေါ်တယ်။အကြောက်ကြောက်ချင်းရဲ့ဂျေဇူးတွေ။ဟုတ်တယ်နော်။အဲ့လိုမျိုးတွေရှိလိမ့်။မိမိကြောက်တော့အရာကြောင့်အောင်မြင်လာ။စီးပွားရေးမှာလည်းဒီတိုင်းပဲ။ပြိုင်ဘက်တွေကိုယ့်ထက်တာသွားမှအောင်ကြောက်တယ်။ပူကြိုးစားတယ်။ကိုကသူများရဲ့ထက်ပူတာလာ။အဲ့ဒီလိုပဲခုနကတယောက်လိုပဲ။ဝဲသူတွေမဝဲတော့မှကြောက်တယ်နော်ဈေးဝယ်တွေမဝဲတော့မှကြောက်တယ်အဲ့တော့ဘာဖြစ်လဲဝန်ဆောင်မှုကောင်းကောင်းပူပေးတယ်ဝဲသူတွေဆုံးရှုံးမှကြောက်တဲ့စိတ်ကြောင့်ဝန်ဆောင်မှုကောင်းကောင်းပေးပြတ်တာဒီလိုမျိုးဟုတ်တယ်မလားအဲ့ဒီလိုမျိုးဖြစ်ပါတယ်နော်ဒီလိုမျိုးပဲနော်တခြားသောဥပမာမကောင်းတာတွေဖြစ်မှကြောက်တယ်နော်မကောင်းတဲ့ကံစိုးတွေပါဖြစ်မှကြောက်တော့ဘာဖြစ်လဲကုသိုလ်တွေပို့လို့တယ်ဩော်ဒါကြောက်စိတ်ရဲ့ကောင်းကျိုးတွေကုသိုလ်ကောင်းမှုတွေပို့လို့မကောင်းတာတွေမလုပ်မကောင်းမှုဒုစရိုက်တွေကိုကြောက်ရွံ့နေထိုင်လက်နေမဟုတ်တာလောက်အောင်ကြောက်တယ်အဲဒါမျိုးတွေနော်ဝတ်ပြန်လဲမအောင်ကြောက်တယ်အဲ့တော့ဘာဖြစ်လဲရှောင်နေမလုပ်ဘူးအဲဒါကြောက်စိတ်ရဲ့ကောင်းကျိုးတွေဒါကြောင့်တချို့သောကြောက်စိတ်တွေဟာအလဟတ်တကြောက်စိတ်တွေဖြစ်ပြီးတော့တချို့သောကြောက်စိတ်တွေဟာကိုယ်ကိုမြင့်တင်ပေးမယ်ကြောက်စိတ်တွေဖြစ်တယ်ဟုတ်တယ်မလားနော်အဲ့တော့ကြောက်စိတ်ကြောင့်လို့ကြီးပွားချမ်းသာလာတာလေးရှိတယ်ဒါမျိုးလေးတွေပေါ့အဲ့တော့ဒါဆိုရင်တော့ဒီနေ့เนาะဒါကြောက်ရွံ့ခြင်းကြောက်စိတ်နဲ့ပတ်သက်တဲ့
အရာလေးတွေဒါလေးတွေကိုเนาะတီမီခေါင်းမီတလောက်เนาะအထိုင်းလျောက်သဘောပေါက်နားလဲသွားမှာဖြစ်ပါတယ်เนาะ10နာရီ10မိနစ်လဲရှိပြီဆိုတော့ကျွန်တော်တို့ဒီနေ့ live က59ပုံမြောက်ရှိသွားပြီเนาะအဲ့တော့59ပုံမြောက် live မှာတော့အဲအဲ့ဒီကြောက်ရွံ့ခြင်းနဲ့ပတ်သက်တာတွေစိတ်ကိုနိုင်တာနဲ့ပတ်သက်တဲ့အရာဒါလေးတွေကိုမျှဝေပေးခဲ့တာဖြစ်ပါတယ်เนาะဟုတ်ပြီเนาะအကြောက်ဆုံးကဝတ်ပါဟုတ်တယ်เนาะအကောဝတ်လည်းမအောင်ကြောက်တော့ရှောင်းနေသူများတတ်တာတွေမလုပ်ဘူးเนาะညင်ပန်းနှိပ်စက်တာတွေမလုပ်ဘူးကိုကပြန်ပြီးဝတ်လည်းမဆိုးလို့အဲလိုမျိုးကြောက်လို့เนาะဒါကလည်းအရေးကြီးတယ်အဲတော့လောကကိုစောင့်နေတရားတွေမှာကြောက်တယ်ဆိုတာပါတယ်เนาะကြောက်တာရဲ့ရှက်တာရှက်ချင်းကြောက်ချင်းเนาะလောကပါလာတရားရှက်ချင်းကြောက်ချင်းရှိရမရှက်ဘူးမကြောက်ဘူးဆိုလို့ရှိရင်မဟုတ်တာတွေလောက်ကြတော့မှလူတွေကအဲ့ဒါကြောင့်ဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်